ကလေးရဲ့အဖေရောအမေရောတတူကမှမုန်းမနေဘူးလေဆိုတော့သူတို့သမီးဖြစ်တဲ့အပေါ်မှာလည်းသူတို့ကအမှန်တရားပဲလိုချင်တာလေပတ်စံလိုချင်တာမဟုတ်ဘူးထိုးထွင်းနေရတော့ကျွန်တော်တို့ rip ဖြစ်တဲ့အခါမှာဖြစ်တဲ့ထိုးထွင်းနေရသည်တခြားကိုချော်လဲတာမျိုးပေါ့နော်အဲ့လိုမျိုးဖြစ်ခဲ့တဲ့နေရာနဲ့တော့မတူဘူးရတာဒီခုနပြောလို့ rip ဖြစ်မှသာလေဖြစ်ပေါ်တဲ့နေရာမျိုးဆိုတာတော့ကျွန်တော်တို့မူကင်းဆရာဝန်ကြီးသိပါတယ်သိကုန်သိပါတယ်တကယ်တမ်းဟိုပေါ့နော်သမီးလေးပေါ်မှာအဲ့ဒါမှပြုစင်နေတယ်ဆိုရင်ကိစ္စသည်ရင်းပယ်စရာမရှိပါဘူးတကယ်ဖြစ်ခဲ့ပါတယ်ညာညာပြောမှဆိုလို့ရှိရင်တော့သူဒီ rip ဖြစ်ခဲ့တာပဲ rip ဖြစ်ခဲ့ဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်အဖြစ်ဆိုလို့ရှိရင်ဘာပြောမလဲဆိုလို့ရှိရင်ဒီကလေးမလေးနိုင်မကူရဲ့တိကြိုက်တန်ရာရတဲ့ပုံစံပေါ့နော် rape ဖြစ်လေဖြစ်တာရှိတဲ့ပုံစံတိုင်းဆိုလို့ရှိရင်သူကများသောအားဖြင့်ဒီပချိုင်နစ်ကန်နေရှိရပေါ့နော်ဒီမဲမဲကိုလမ်းကြောင်းပေါ့အဲလမ်းကြောင်းမှာသူက rape ဖြစ်လို့ရှိရင်များသောအားဖြင့်သူကအပေါ်စီးကနေပြီးတော့အင်အားတုံတာကိုအင်အားတုံတဲ့တန်ကြောင်းဘာဖြစ်မလဲဆိုတော့သူကဒီ posterior ဟောမှာပိုပြီးကံမှာတန်ရာဖြစ်တဲ့စုပ်ကျဲတန်ရာပေါ့နော်အဲနိုင်နေနေပြောစင်6နိုင်နေရာလောက်မှာသွားပြီးကံမှာဒီဆိုပြတဲ့အရာဖြစ်နေရှိရပေါ့နော်တကယ်လို့များကျွန်တော်တို့ကစစ်ဆေးခဲ့ရတာမျိုးဆိုလို့ရှင်တော့ဒါဒီဟိုမှုကင်းဆရာဝန်နေနဲ့စစ်မယ်ဆိုလို့ရှင်လဲဒါဒီအဲရေဖြစ်ခဲ့တယ်ဆိုတာမျိုးတည်တည်ချာသိနိုင်ပါတယ်ရင်းပယ်စရာမရှိဘူးနောက်တစ်ခါကျွန်တော်တို့ကဘာနဲ့စစ်လို့ရလဲဆိုတော့ကျွန်တော်တို့က laboratory နဲ့ပြန်စစ်မယ်ဆိုလို့ရှင်ဒီဆက်မှာဒီစီမံပေါ့နော်စီမံ spermatozoa ရဲ့တုတ်ကြီးတုတ်ကိုရှင်းပြဆိုတော့လဲပြန်စစ်ခြင်းအဖြစ်နဲ့သိနိုင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဒီတာဝန်ရှိသူတွေစုံစမ်းပေါ်တူတူတွေဘက်ကတရားဝင်ပြောကြတာအရဆိုတော့ကျွန်တော်တို့ကသူရဲချုပ်ပြောတဲ့တင်းနာရှင်နမမှာပြောတဲ့စကားရှိတယ်။အဲ့တော့ तू ကအဲ့ဒါကိုလက်လိုမျိုးပေါ့လေ။လိန်တန်မုတ်ဖက်နဲ့လက်နဲ့အုံပြုတဲ့ပြီးတော့ဖြစ်ခဲ့တယ်ဆိုတဲ့သဘောမျိုးပြောတာရှိတယ်။အဲ့ဒီပုံမှာဆိုရင်မိသားစုဘက်ကဘလောက်ထိလက်ခံထားလဲ။အဲ့ဒီပုံမှာအမြင်ဘယ်လိုရှိမှာလဲ။ပြောရတော့ခဲ့တယ်ပါပြောရခဲ့တယ်ဆိုတာဒါကမိကွန်းထုတ်စရာတွေတော့အများကြီးပေါ့နော်ခုနပြောလို့ဒီကလေးမလေးဒီဖြစ်ပြီးတဲ့နောက်ရမှာပြေလွှာဆော်ကစားနိုင်တယ်ဆိုတဲ့အတွက်ကြောင့်ဒီဟာဒီခုနပြောလို့ကြီးကြီးမားမားတရားမရရှိဘူးဆိုပြီးတော့လည်းထင်လဲထင်နိုင်တာပေါ့လေတမင်းနဲ့ဘာဖြစ်လဲဆိုတော့ကြတော့ဒီခုနစေစားတို့ရှိချက်ရတုတ်ကြီးတို့ကိုတို့ရှိရဆိုကနေကနောက်ဆုံးလို့အဲလက်ကပါလာတယ်ဆိုတာမျိုးကလည်းတော်တော်ခရင်တဲ့ကိစ္စပေါ့နော်ဟိုမျိုးသားတယောက်ရဲ့သဘောတဘာဝအရာလဲခုနပြောလို့ဒီကိုရဲ့ climax ကိုရောက်ပြီးတဲ့အခါမှာတော့ဆက်ပြီးတော့စိတ်ဝင်စားနေရမျိုးတော်တော်ခဲရင်ပါတယ်ဒါကတော့ကျွန်တော်ဟို own opinion ပေါ့နော်ဆက်စိတ်ဝင်စားနေလို့တော်တော်ခဲရင်ပြီးကံပါဒီလက်ကနေပြန်ပါသွားရဆိုတာမျိုးတော့အဲတော်တော်ကြီးဖြစ်တာမရှိခဲ့ဖြစ်မယ်ထင်ပါတယ်ဖြစ်ဆုံးတော့ဒီဟိုပေါ့နော်တကယ်တမ်း rape လုပ်မှသာလျင်တုတ်ရီတို့ဖို့တွေ့ဖို့ရတော့များတယ်လို့ထင်တယ်ကန်တီကံမှတော့ကျွန်တော်မပြောရဲပါဘူးတိုးတော်လေးပဲဟိုဖြစ်နိုင်ခြင်းများတာပဲပြောတာပါကျူးလွန်တယ်လို့အယူဆနိုင်တဲ့အနေအားနေရာနဲ့ပြောရင်ဆိုရင်ရောမိသားစုဘက်ကဥမာဟိုဘယ်လိုမျိုးစပြီးတော့ဒီအမှုကိုစပြီးတော့စုံစမ်းတဲ့အချိန်မှာမိသားစုဘက်ကဆရာနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာဆရာဘာတွေသတိထားမိလဲဘယ်လိုကျူးလွန်နိုင်တဲ့နေရာကျူးလွန်နိုင်ပွဲတန်လျာဖြစ်ပွဲလူတွေကိုဘယ်လိုခွဲခြားပြီးတော့ပြောမလဲခင်ဗျာအာကျွန်တော်တို့ကဒီကလေးကြီးရေအောင်မကွာဆောက်ရှောက်တဲ့ကလေးလေးရေအောင်မကွာဆောက်ရှောက်တဲ့ကလေးဆိုရှင်ဖြစ်နိုင်တဲ့နေရာနေ၃နေရာမှရှိတယ်ကျောင်းရယ်ဖယ်ရီရယ်အိမ်ရယ်ဆိုတော့ကလေးမိပါတယ်ဒီferry boat နဲ့စင်ကြောင်းကိုပို့လိုက်တယ်ကြောင်းကနေ ferry နဲ့စင်အိမ်ကိုပြန်လာတယ်အဲ့ဒီကြားထဲမှာကလေးထိတွေ့တာဒီကျွန်တော်တို့ဒီ10ယောက်ပဲရှိတယ်10ယောက်ဆိုတာမနေ့ပိုင်း ferry နဲ့ပို့တဲ့အခါမှာအဲဆီယမ်မတစ်ယောက်ပါမယ်နောက်တစ်ခုကအရင်မောင်းပါမယ်ကြောင်းမှာဆိုလို့ရှိရင်အတန်းကိုစောင့်နေတန်းပိုင်းဆီယမ်မအပါဝင်အခုဆီယမ်မနှစ်ယောက်ရှိမယ်ကြောင်းအချုပ်ရင်းမှုရှိမယ်အဲ့တော့စုစုပေါင်း600ယောက်ဖြစ်သွားပြီပေါ့နော်နောက်ထပ်ဒီဟိုပါတော့ဒီ ferry နဲ့ပြန်တော့ပို့တာပဲဒါတို့တော့လေအဲ့ဒီနေရာကားပြတ်တယ်ဆိုတော့ကျွန်တော်နောက်ထပ်ဆီယမ်မတယောက်နဲ့ ferry ရေမောင်းတယောက်ပါတယ်ဆိုတော့၈ယောက်ဖြစ်သွားပြီနောက်အိမ်မှာကြိုတာကကလေးရဲ့အဖွားနဲ့အမေနဲ့ဆို10ယောက်အဲ့တော့ဒီကလေးနဲ့ရင်းဥမကွာထားတဲ့ဒီကလေးနဲ့ထိတွေ့နေရတဲ့စုစုပေါင်းလူ10ယောက်ပဲရှိပါတယ်နေရာအဖြစ်3နေရာပဲရှိပါတယ်အဲ့တော့ဒီ sense of crime ပေါ့နော်ခုနပြောလို့ဒီဘယ်နေရာမှာဖြစ်တယ်လဲဆိုလို့ရှင်တော့ဟိုမှန်းဆရတာအရင်ကြီးတော့မခက်ခဲဘူးကျူးလွန်ခံခဲ့ရတဲ့ကလေးနဲ့ကျူးလွန်တယ်လို့ဆွဆွဲခံရတဲ့လူတွေနဲ့တွေ့တဲ့အချိန်ကြီးအတွက်ကဘယ်လောက်ရှိမလဲဘယ်လိုမျိုးဆက်ဆေးခဲ့တယ်တွေ့ခဲ့တယ်အဲ့ဒါကိုသိထားလားခင်ဗျအဲ့လိုမျိုးတွေ့ပေးခဲ့တာတော့ကျွန်တော်ချင်းချင်းမရှိခဲ့ဘူးကျွန်တော်သိသမျှတော့မရှိခဲ့ဘူးဟုတ်ကဲ့အဲ့တော့ကိုအောင်ကြီးကိုထုံနှုတ်ပြတယ်ပေါ့လေထုံနှုတ်ပြတယ် identify လုပ်တဲ့ပုံစံကရောဘယ်နှချိန်ရှိခဲ့လဲကျွန်တော်တင်တယ်တော့လေအဲ့ဒီတော့ကဘာလဲဆိုတော့
ဒီကောင်းကြီးကို24ရက်နေ့ဖမ်းတာလေပေါ့နော်30ရက်နေ့ဖမ်းနေ24ရက်နေ့ပြန်လွတ်တယ်အဲ့ဒီအတော်တော်မှာတော့ကောင်းကြီးနဲ့ပြန်ပြီးကံမှာတွေ့ပြီးခဲ့တာမရှိဘူးနောက်တစ်ခါဟိုနောက်လ3ရက်နေ့လောက်မှာကောင်းကြီးကိုပြန်ဖမ်းတယ်ဖမ်းပြီးတော့ဟိုဟာပေါ့နော်လေရင်နဲ့ဟိုဟိုအနေပြီးတော့ပြန်ခေါ်လာတယ်အဲ့ဒီဟာမှာတော့ကျွန်တော်တို့ကိုအောင်ကြီးကိုသူကဒီပြဖို့ဆိုပြီးတော့ကလေးနဲ့ကလေးမိဘကိုခေါ်သေးတယ်ပေါ့နော်ခေါ်တဲ့အချိန်မှာကလေးမိဘနားလေတာကသူကဘာလဲဆိုတော့အဲကိုအောင်ကြီးရဲ့ဗီဒီယိုပြမယ်လို့သူကနားလေခဲ့တာနားလေပြီးတွားတယ်တွားတဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့အခန်းလေးကကျဉ်းကျဉ်းလေးထဲမှာကိုအောင်ကြီးနဲ့တိုက်ရိုက်တွေ့ရမယ်နောက်တစ်ခုကဘာလဲဆိုတော့တရားသူကြီးတွေရဲတပ်ဖွဲ့ဝင်တွေအပါဝင်တသိရ10ယောက်လောက်ရှိတယ်နောက်ကိုအောင်ကြီးရဲ့အပါဝင်တန်းစီပြမယ်ဆိုတော့10ယောက်လောက်ဆိုတော့ကလေးကနည်းနည်းဟိုလေကောင်းမလို့ဟိုလန့်နေပေါ့နော်ကလေးဖခင်ကလည်းဟိုဘယ်လိုပြောမလဲဆိုတော့သူ့ကလေးကိုနောက်ထပ်စိတ်တန်ရမရစေချင်တာနဲ့ဒါကိုသူကငင်းပြီးတော့ပြန်လာခဲ့တယ်လို့ကျွန်တော်ကြားတယ်အဲ့အတွက်ကြောင့်ခုနပြောလို့ဒီလူကို identify လုပ်တဲ့နေရာမှာဓာတ်ရိုက်တွေ့ပြီးကမှဟိုလောက်တာမျိုးမရှိခဲ့ဘူးတန်တရားဖြစ်ပွဲရှိတယ်ဆိုပြီးတော့ဆွဆွဲခံရတဲ့လူတွေရှိမှာပေါ့ဒီအမှုမှာတော့တန်တရားဖြစ်ပွဲရှိတဲ့လူတွေနဲ့ဒီကျူးလွန်ခံရတဲ့လူနဲ့ဘလိုနီးလန်းနဲ့တွေ့ခဲ့လဲဘလိုနီးလန်းနဲ့ဖော်ထုတ်ခဲ့လဲ identify လုပ်ခိုင်းခဲ့လဲအဲ့ဖြစ်စဉ်တကူလို့မှဆိုရင်ဘယ်နဲ့ချိန်နဲ့ဘသူတွေကိုလုပ်ခဲ့လဲမြတ်ကျွန်တော်သိရတဲ့များကပေါ့နိဒီတန်တရားဖြစ်ဖွယ်လူတွေနဲ့ပြခဲ့တာဒီခုနပြောလို့ကောင်ကြီးရဲ့ video file ကိုပြခဲ့တာရှိတယ်ဆိုတော့ကောင်ကြီးတပ်ပုံပြခဲ့တာမရှိဘူးတခြားနာမည်ကြီးတဲ့ကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့လည်းအဲကျွန်တော်သိတဲ့အချိန်ထိကတော့ပြခဲ့တာမျိုးမရှိခဲ့ဘူးကောင်ကြီးကိုလည်းတကယ်တမ်းကျကျွန်တော်တို့ကဘယ်လိုလဲဆိုတော့ကောင်ကြီးကိုလည်းအမှတ်မတင်ပြမိတဲ့လူမျိုးဖြစ်သွားတာပေါ့နော်။များသောအားဖြင့်ကျွန်တော်ကသမီးလေးဖခင်ကဒီကလေးစိတ်တရားရမှာဆိုလို့နောက်တစ်ခုကတော်တော်ဒဏ္ဍာနဲ့တော့ပုံပြလေတော့မရှိဘူးပေါ့နော်။ပထမဆုံးပြီးတဲ့ကောင်ကြီးဒီလည်းအမှတ်မတင်နေခဲ့တာ။အဲ့တော့သူ့ရဲ့ဓာတ်ပုံကိုပြဖို့ဆိုတာလည်းအဲသူကကလေးစိတ်တရားရမှာဆိုလို့အတွက်ကျွန်တော်ဒီနေ့ဟိုကောင်ကြီးရဲ့တပ်ပုံတော့ပြခဲ့တယ်ပေါ့နော်။နောက်တခြားဆက်ဆွဲခံကလေးတွေကိုလည်းအမ်မပြသေးဘူးလို့ကျွန်တော်နားလည်ထားတယ်။အဲ့တော့ဒီကိုင်ကန်ရှင်မိသားစုပဲပေါ်ရောကိုင်ကန်ရှင်မိသားစုကိုဝိုင်းဝန်းနေတဲ့လူပဲကောဆိုရင်ဒီကောင်ကြီးဟိုဒီလိုတရားခံဖြစ်တရားရုံးမှာတင်တဲ့အပေါ်ဘလိုမျိုးအာစိုးရိမ်မှုမျိုးရှိလဲ။ဘလိုမျိုးစိုးရိမ်မှုရှိလဲဆိုတော့ကောင်ကြီးဒီဟိုတရားခံအစ်စ်ဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူး။တိုးတော်လည်းပဲဟုတ်ခုနပြောလို့ပုံမူထင်ရှားတဲ့ပုံမူတိတာတဲ့တက်တည်ထောက်ထားတော့လို့တာပေါ့ဟုတ်တယ်မလားကလေးလေးဝင်သွားတာကိုပြတာကလည်းဘယ်လိုလဲဆိုတော့ကလေးလေးကနေပြီးကိုကြီးဝင်သွားပြီဘူးဒီကံကိုပြတာကဘယ်လိုလဲဆိုတော့ဗီဒီယိုဖိုင်ဒီလဲကျွန်တော်တို့ခုနပြောလို့မျက်နာအနေထားထင်ရှားရှားရှိတာမဟုတ်လောက်ဘူးပေါ့နော်အဲ့တော့ဒါလေးတစ်ခုတည်းနဲ့ကိုအောင်ကြီးကိုဆက်ဆက်ပြီးကိုအောင်ကြီးကိုအပြစ်ပေးလိုက်လို့ရှင်လဲအဲမဟုတ်ခင်လဲကိုအောင်ကြီးနင့်နာတယ်ဟုတ်ခဲ့ရဲ့တန်းနဲ့အပြစ်ပေးလိုက်တယ်ဆိုလို့ရှင်လဲဒီလူလူကတော့အမြင်မရှင်းကြဘူးအခုတည်းကကျွန်တော်တို့ကဗာလဲဆိုတော့ဒီလူလူကဒီကောင်ကြီးမဟုတ်ဘူးလို့ပဲဟိုထင်နေကြတယ်ပေါ့နော်တချို့အများစုကအဲ့တော့ကောင်ကြီးဟုတ်ခဲ့ရင်လည်းပုံမူထင်ရှားတဲ့တဲ့တွေထောက်ထားတော့လိုတာပေါ့နော်ပုံမူထင်ရှားတဲ့တဲ့တွေကဒါဆိုခုနကပြောတဲ့ DNA လိုဟာမျိုးကတိတိကျကျထွက်နေတာမျိုးနောက်တစ်ခုကတကယ်တမ်းဟိုဒိုင်းရိုက်တဲ့တွေပေါ့နော် direct evidence ဖြစ်တဲ့ဟိုဒိုင်းရိုက်တဲ့တွေဖြစ်တဲ့ဥမာဆရာမနှင်းနုကိုယ်တိုင်ကအဒါဒီကိုအောင်ကြီးပါဆိုတာမျိုးဝန်ခံထွက်ဆိုတာမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ကစိတ်ချလက်ချယုံလို့ရတယ်အခုကကိုအောင်ကြီးကိုအပြစ်ပေးလဲကျွန်တော်တို့ကဟိုစိတ်ထဲမှာမတင်မကြိုင်နဲ့ဟုတ်မှဟုတ်ရလားမဟုတ်ဘဲနဲ့များပေးမိတာဖြစ်မလားလွတ်တော့ပြန်လို့ရှိရင်လည်းတခါကိုအောင်ကြီးဟုတ်များဟုတ်လေမလားပေါ့တခါကြီးကကျွန်တော်တို့စိတ်ထဲမှာတန်တရားဖြစ်နေကျွန်တော်တို့ကရှင်းရှင်းလင်းလင်းသိချင်တာပဲဖြစ်တယ်အရှင်းရှင်းလင်းမသိရတဲ့ရွေးရကျွန်တော်တို့ကခုနပြောလို့ဒါဒီကိုအောင်ကြီးလည်းနဲ့နာတယ်ဟိုအများပြည်သူလည်းဟိုတန်တရားရှိတယ်ကလေးမလေးတို့လည်းနင့်တာကျွန်တော်ဒီလိုမြင်တယ်အဲ့တော့ဘလောက်အတိုင်းတာမျိုးဘလို့အထောက်ထားမျိုးပြနိုင်ရဲ့အမှုမှန်ပေါ်မယ်လို့မိသားစုဘက်ကပြောနေထားတော့ဗျာတမင်းလေးဒီခုနပြောလို့ဘာပြောလဲဆိုတော့ဆံမနှင်းနှုတ်တည်းဆိုတာအချက်ကြီးအများကြီးပြောခဲ့တာအဲ့တော့ဆံမနှင်းနှုတ်ကလည်းသူကမသိဘူးပဲပြောတယ်အဲ့တော့ဟို logic နည်းရပြန်တော့ဆိုရင်ရေးဥမကွာပဲထားတယ်ဆိုလို့ရှိရင်တော့တိကိုတည်ရမယ်ဆုံးရတဲ့တမီးလေးဒီတကယ်တမ်း rape ဖြစ်ခံရလို့အိမ်မှာတောင်မှသွေးထွက်တန်ရုံဖြစ်ခဲ့လို့ရှိရင်ဖြစ်ပြီးကစားမှာလဲသွေးထွက်တန်ရုံတော့ရှိပါမယ်အဲ့တော့ဒီသွေးထွက်တန်ရုံကိုဟိုတုတ်တင်ရှင်းလင်းပေးခြင်းမရှိဘဲနဲ့ဒီတိုင်းအိမ်ပြန်ရောက်လာလာဒါလည်းမေးခွန်းမဲ့ပြန်ထွက်လာအဲ့တော့ကျွန်တော်တို့ကတကယ်လို့များဆံမနှင်းနှုတ်ရတယ်ပြီးကံမှာဟို
ဥပမာပြောတာเนาะဇမန်နင်းတို့ဆွဲဆွဲမှုပေါ့ဇမန်နင်းတို့ဒီခုနပြောသလိုဟိုရုပ်တရက်ထိတ်လန့်သွားပြီးကမ်းမှဒါဒီဘာမှမဟုတ်တော့ပါဘူးဆိုပြီးကြောင်များရှင်းလင်းဖယ်ချပေးခဲ့သလားဇမန်နင်းတို့ကတကယ်လို့များအဲသူကိုယ်တိုင်များဟိုတွေးခဲ့မိပါတယ်သူအနေနဲ့ဒီလောက်ကြီးဟိုဖြစ်ပြသွားမယ်မထင်လို့ဖယ်ရှားပေးမိပါတယ်ဆိုပြီးကြမှာသူကိုယ်တိုင်ပြောလာခဲ့လို့ရှင်တော့ဒါဒီအဲသူမြင်ခဲ့တာဒီဟုတ်တယ်လို့ယုံရတော့မှာပေါ့ဒီလိုမှမဟုတ်ဘဲနဲ့ဇမန်နင်းတို့ကဆက်လက်ပြီးကြမှာပဲသူမသိပါဘူးဆိုပြီးကြမှာပဲထားနေရဆိုလို့ရှင်တော့တခြား evidence တွေရှိအောင်မှာပေါ့နော်ဆိုတော့အเจ้าမှာလဲဆံမ3ယောက်ကတောက်လျှောက်စတမ်းမှာရှိတာဟုတ်ကြဆံမတွေတယောက်ယောက်ကမြင်ခဲ့သလားမမြင်ခဲ့ဘူးလားဆိုတော့သမီးလေးဒီဆံမနင်းတို့ကိုပဲနာမည်သိတာကျန်တဲ့ဆံမညက်ကိုနာမည်မသိလို့မပြောရလဲဖြစ်နိုင်တယ်အဲ့တော့ကျန်တဲ့ဆံမညက်ကလည်းခုနပြောလို့အဲသိတဲ့အထက်မှာပါနိုင်တယ်ကြောက်လို့ပဲဖြစ်ပါလို့ပဲဖြစ်ဖြစ်ဟိုဖုံးခွဲထားသလားဒါမှမဟုတ်တကယ်ပဲမသိတာလားကျွန်တော်တို့ကဒါခွဲခြားတာတော်တော်ခက်နေတဲ့ကိစ္စဖြစ်တယ်အဲ့တော့သူတို့ကမြန်တကယ်လို့များမျက်မြင်တက်တည်နေတယ်များတမျိုးပြောင်းထွက်လာလို့ရှင်ဒါကျွန်တော်တို့ယုံကြည်စိတ်ချတယ်နောက်တစ်ခုကကျန်တဲ့ evidence တွေပေါ့နော်ကျန်တဲ့ evidence ဆိုတာခုနပြောသလိုအဲ DNA ပေါ့ DNA ဒီသမီးလေးရဲ့ဘောင်းမြာတွေတော့ DNA နောက်တစ်ခုကခုနပြောသလိုဟိုဒီအဝါမှာတွေ့တော့ DNA နော်သမီးလေးရဲ့ဘောင်းမြာတွေတော့ DNA ဆိုတော့နည်းနည်းတော့လေအဲခုနပြောသလိုပြတ်သွားပြီဆိုတော့မယုံကြည်အောင်ဆိုလို့ရှင်သမီးလေးရဲ့ခုနပြောလေမိမကူမှာတွေ့တော့ DNA နဲ့အခြားသော DNA နဲ့တူညီတာမျိုးဆိုလို့ရှိရင်လည်းဒါဒီ strong evidence လို့ပြောလို့ရတာပေါ့ဆိုတော့ကျွန်တော်တို့ဒီဘယ်နည်းနဲ့ပဲဟို evidence ရရဒီ evidence ဒီခုနကပြောယုံကြည်စိတ်ချလောက်တော့ evidence ဆိုလို့ရှိရင်တော့ကျွန်တော်တို့ကလက်ခံမှုရအတည်မယ်လို့ယူဆပါတယ်ဒီတဲ့ပို့ပြီးတော့ဟိုနည်းနည်းပြီးတော့ကျွန်တော်တို့အဖြေရှာစရာပေါ့လေခုတရားခံတယောက်တော့ကျွန်တော်တို့ရေဘက်ကထုတ်ထားတယ်အဲ့ပုံမှာကျွန်တော်တို့ခုနဆွနေခဲ့တဲ့မိကုန်နေရှိတယ်ဒါအပြင်မှာဆိုရင်ကောတခြားမိခွန်းထုတ်เสียကောင်းလာမျိုးဘာလို့ရှိမလဲ။တခြားမိခွန်းထုတ်เสียကောင်းလာဆိုလို့ရှိရင်တော့ဘေးကပြန်သွားမလဲဆိုလို့ရှိရင် DNA ပြန်သွားရမယ်။နော်။ DNA ဒီတကယ်ပြက်ခဲ့တာလား။ကျွန်တော်ခုနပြောတဲ့လင်းစာရှင်းတဲ့ဘက်မှာဒီရွေးချက်ပြောတဲ့ DNA ဒီပြက်သွားတယ်လို့ပြောခဲ့တယ်ပေါ့နော်။ပြက်သွားတယ်စစ်ဆေးလို့မရနိုင်ဘူး။ဟောပြက်သွားတယ်ဆိုပြီးလို့ရှိရင်ကျွန်တော်သိချင်တာပြက်သွားပြီးတဲ့နောက်ပြတ်သွားပါလေဆိုရယ် DNA ကြီးနဲ့စစ်ဖို့ရအတွက်နောက်ထပ်ဗလီယောက်လောက်များတိုက်စစ်ဆေးခဲ့တယ်လေ။ဒါဒီကျွန်တော်တို့ CID ကိုမေးရမယ်မေးဖို့ဖြစ်သွားပြီ။ဘာလို့လဲဆိုတော့ DNA ပြတ်သွားရလဲပြောတယ်။ကျွန်တော်သိရတာဆိုလို့ရှိရင်နှံ့ပြလို့အဲတန်တရားဖြစ်ရှိတဲ့ဟိုကလေးလေးနှစ်ယောက်ကိုလည်းစစ်တယ်။အောင်ကြီးကိုလည်းစစ်တယ်။အိမ်ဘက်ကနှစ်ယောက်ကိုလည်းစစ်တယ်။မိဘပေါ့နော်မိဘဖအေနဲ့အမေရဲ့ DNA ကိုလည်းယူတယ်။ဟုတ်ခုနပြောတဲ့ DNA ကိုပြတ်သွားပြီးသား DNA နဲ့တိုက်စစ်ဖို့အတွက် DNA တွေနောက်ထပ်9ယောက်လောက်ယူနေရဆိုတာမျိုးကတော့မိကုန်းထုတ်စရာပေါ့နော် DNA ဒီတော်တော်ဈေးကြီးတယ်ပြောတယ်ဆန်တဲ့သိန်းဆိုတာပဲကျွန်တော်လည်းတေချာတော့မသိဘူးသို့တော့ဆန်တဲ့သိန်းအောင်ကြားတယ်လို့ပြောတယ်အဲ့ဆန်တဲ့သိန်းအောင်ကြားတဲ့ DNA ကိုတိုက်စစ်နေသလားနောက်တစ်ခုက DNA ရတာရောတကယ်ဟုတ်ရလားပြတ်သွားတာရောဟုတ်ရလားနောက်တစ်ခုကဘယ်ဟာ DNA ကိုစစ်တာလဲနော်ဒါက DNA နဲ့ပတ်သက်တဲ့မိကုန်းနောက်တစ်ခုကဆံမနင်းနုတိခဲ့တယ်လို့ပြောတယ်။ဆံမနင်းနုကသူဖြည့်ခြင်းမဖြည့်ပါဘောဆိုတာဒီမိပြည်သူတွေလက်တော်တန်တရားဖြစ်တဲ့ဇကားပေါ့နော်။သူဖြည့်ခြင်းမဖြည့်ပါဘောဆိုတော့ဟိုပြည်သူတယောက်ကဟိုသူ့ရဲ့ right ကတော့မှန်တာပေါ့လေ။ right ကတော့မှန်တယ်။တိုးတော်လည်းအစ်တအရာဆိုလို့ရှိရင်တော့ဘာပဲပြောရောဟိုဖြည့်တော့ဖြည့်ရမယ်။မမြင်ခဲ့ပါဘူးဖြည့်ရဆိုရင်တော့မှလက်ခံတယ်။တော်တော်ဖြည့်ခြင်းမဖြည့်မှာပေါ့ဆိုတာမဖြည့်ဘဲနေတဲ့ထိုင်တာကိုရေးရပြုံးပြုံးကြီးထိုင်ကြည့်နေလို့ဆိုတော့အဲတတော်ကြီးတော့လေဟိုအဆင်မပြေတဲ့စကားပေါ့လေနန်းတော့ဒါတပိုင်းရှိတယ်နောက်တစ်ခုကဘာလဲဆိုတော့နောက်ဘက်ကတကားပေါက်တယ်ဒါကလည်းမိကွန်းထုတ်စရာဖြစ်လာတယ်နောက်တစ်ခုကဘာလဲဆိုတော့အပေါ်ထဲမှာနေရဲ့ဆက်ဆံမာတယ်နောက်တစ်ခုကဘာလဲဆိုတော့ CCTV ဒီ7နာရီမှ9နာရီကြားထဲမှာရှိတယ်အဲ့တော့ဟိုဆံမဟိုကြည့်ကြရင်မူစီ9နာရီခွဲမှပြန်တယ်လို့ပြောတယ်7နာရီမတိုင်ခင်တည်းရောက်လာနေတယ်အဲသူနဲ့အတူအာသူ့ရဲ့ခုနဆွဆွခံရတဲ့ကလေးလည်းပါလာနိုင်တယ်ပါလာနိုင်ပြီးကံမှဒီကလေးဒီဟိုဒီဘက်เจ้าကိုသွားလာမသွားဘူးလားဒါလည်းကျွန်တော်တို့သိရတာမဟုတ်ဘူးဒါလည်းမိကုန်းနေဖြစ်လာမယ်ဒီကလေးဒီပုံမှန်အားဖြင့်ရောเจ้าကိုလိုက်လာလေးရှိသလားဆိုရဲမိကုန်းထုတ်ရဖို့အတွက်ကလေးရဲ့ဖခင်ကနေပြီးကမ်းမ14ရက်15ရက် CCTV မှတ်တမ်းကိုတောင်းပူသေးတယ်16ရက်နေ့မှာအမှုဖြစ်တာဟုတ်သို့တော်လည်းပဲအဲတက်ဆိုင်ရာရေတက်ဖွဲ့ကနေပြီးကမ်းမ
အဲတောင်းမပေးဘူးပဲဖြစ်သွားတော့တောင်းမပေးတာလားမလို့အခုပဲယူဆတာလားမသိဘူးအဲ့မှတန်း14 15 ਨਹੀਂ မရဘူးအဲ့14 15 ਦਾ ရမယ်ဆိုလို့ရှိရင်ကျောင်းမှာပုံမှန်ဝင်ထွက်နေတဲ့သူရှိမရှိတော့သိနိုင်တာပေါ့ဒါလည်းတစ်ချက်စဉ်းစားရမယ်ကိစ္စလေးဖြစ်ပါတယ်နောက်တစ်ခုကတခြားသော CCTV တွေရှိခဲ့ဘူးတလားဆိုလိုတာကဟို CCTV တွေအစုံလိုက်အစုံလိုက်တက်ရတဲ့ဟာမျိုးအဲ့တော့ကျောင်းသစ်ဖွင့်ပြီးတော့2လအထိ CCTV မတက်ရသေးဘူးဆိုတာရောဟုတ်ရဲ့လားအဲ့တော့ကျောင်းကဒီ CCTV မှတ်တမ်းပြတ်တာတွေပြီးတော့ကျတော့ဘူကလေးဒီလိုမျိုးဖြစ်သွားတဲ့ဖြစ်စဉ်တစ်ခုလုံးနဲ့ပတ်သက်ပြီးတော့မိသားစုကိုအဲတစုံတရာအာဘာနဲ့ကြောင်းပြောတာမျိုးတင်းစကားပြောတာမျိုးအနေနဲ့ဆိုတည်ဝင်ပါရှိလေခင်ဗျအဲကျွန်တော်တည်ရတဲ့ညကတော့ခုနပြောလို့စဖြစ်ခဲ့တယ်ပေါ့နော်စဖြစ်ပြီးကလင်းမိပါတွေကနေပြီးကံမှအကြောင်းကိုတွားတယ်ပေါ့နော်အကြောင်းတော့အကြောင်းအနေနဲ့သူကဒီတည်ရီမဖြစ်နိုင်ဘူးဆိုယူဆလို့လားတော့မသိဘူးပေါ့နော်ဒါဒီခုနပြောလို့ရဲလုံငန်းစင်မှာတော့သူပူပေါင်းငယ်လို့ပြောတယ်အာအပြေဝပူပေါင်းငယ်လို့ပြောတယ်ဒါပေမဲ့ကလေးရဲ့မိပါတွေကိုခုနပြောလို့တည်ရဝင်ဆက်တွဲခြင်းတောင်းပန်ခြင်းပေါ့နော်တောင်းပန်ခြင်းဆိုတာကဆိုလိုတာကဗျာတောင်းပန်တယ်ဆိုတာကရှိခဲ့လို့တောင်းပန်တာမဟုတ်ဘူးလေ CCTV ရှိတဲ့အချိန်မှာမရှိတဲ့ကျောင်းဝင်းထဲမှာရှိတဲ့နဲ့မရှိတာကို तू ကတောင်းပန်တာမျိုးတော့ကျွန်တော်သိရတာမရှိခဲ့ဘူးနောက်တစ်ခုကဒီကလေးဒီနစ်နာသွားခဲ့တဲ့အတွက်ကြောင့်တောင်းပန်တာမျိုးအချိန်တော်တရာရှိမရှိခဲ့ဘူးဒီကလေးဒီဘာဖြစ်ပြောသူတို့ရဲ့အဲဒါသမီးပဲပြောမှာပေါ့အเจ้าမအထိုင်မှာအเจ้าရဲ့ဒါသမီးပေါ့ဒါပေမဲ့ကလေးမိပါတွေကိုဆက်တွေ့တာမျိုးမရှိခဲ့ဘူးမရှိခဲ့ဘူးဆိုတာဘယ်အထိမရှိလဲဆိုတော့ကျွန်တော်သိရတဲ့ညတော့ဒီသူရဲ့ကျုပ်အောင်တဲ့သူကနေပြီးကံမအောင်ကြီးကိုဖမ်းပြီးတင်းတာရှင်နေမဲ့လုတ်တဲ့ရှေ့အထိဘာဆိုဘာမှမရှိခဲ့ဘူးဖုန်းလည်းမဆက်ခဲ့ဘူးအဲ့ဒီနောက်မှာတော့အိုးပညာကနေပြီးကျွန်တော်ဒီကိုခုံးဆက်လာတယ်ကျွန်တော်ကိုဒီကလေးမိပါတွေကိုတောင်းပန်ချင်ပါတယ်သူအနေနဲ့ကူညီချင်ပါတယ်ဆိုတာမျိုးတော့ဆက်လာတယ်ဆက်လာတယ်နောက်တစ်ခုကဘာလဲဆိုတော့အကျညာချက်တစ်ခုထုတ်တာဖတ်မိရေပေါ့နော်ဟုတ်ကဲ့ဗျအဲ့တော့ तू ကအကူအညီပေးပါမယ်ဆိုတဲ့စကားမျိုးကန့်လန့်တာအပေါ်ကမိသားစုဘက်ကဘယ်လိုတုံ့ပြန်ကလေးဗျကြည်ရပေါ့ကြည်ရဟုတ်ကဲ့အဲ့သူတို့တရားဝင်အနေနဲ့ဟိုပြန်ပြီးတော့အကြောင်းပြန်တာမျိုးမရှိတော့ဘူးပေါ့မရှိပါဘူးရှိအဲ့တော့ဟိုမိသားစုအနေနဲ့ပေါ့ဥပမာကျွန်တော်ဒီကိစ္စကိုရှင်းလင်းအောင်မေးရတဲ့အကြောင်းရင်းကအာဒီဖြစ်စဉ်ကြီးတစ်ခုလုံးပေါ့ဟိုတစုံတစ်ခုသောအာနေနာကြီးလိုမျိုးဟာမျိုးပြေးလာခဲ့ရင်ရောဒီမိသားစုဘက်ကဒီကိစ္စပေါ့ဘယ်လိုမျိုးခိုင်တွင်မယ်လို့ဆွေးနွေးဖို့လာရှိတာဗျကျွန်တော်တို့စဖြစ်ခင်ရဲ့ကလေးအဖေနဲ့ကျွန်တော်မိရဲ့ကလေးအဖေနဲ့မိခဲ့တယ်။တမီးလေးဒီလိုဖြစ်ပြီးမှရတဲ့ပတ်စံကျွန်တော်တို့ဘယ်လိုလုပ်မျိုးလုံးချမ်းပါလဲတဲ့ကျွန်တော်လည်းစဉ်းစားတယ်လေဟုတ်တယ်မလားအခုတည်းကဒီကျွန်တော်တို့ဒီကျောင်းအပေါ်မှာပေါ့နော်ထိခိုက်နေနာသေးတယ်ပဲစိတ်ကလေးဖေရောမရှိဘူးကျွန်တော်မရှိဘူးကျွန်တော်တယောက်တည်းဒီစကားပြောတာမဟုတ်ဘူးเนาะကျွန်တော်ကနေပြီးကံမှာကလေးရဲ့မိဘတွေကိုစက်ခရက်ထစ်ပေါ့เนาะဟိုသူတို့ရဲ့စိတ်ဒဏ်ရာတွေရအောင်လို့ဆရာဝန်ကြီးကတော့ပြတယ်ဆရာဝန်ကြီးကဘာပြောလဲဆိုတော့တခုကောင်းပါတယ်တဲ့ကလေးရဲ့အဖေရောအမေရောတသူ့ကိုမှမုန်းမနေဘူးတဲ့ဆိုတော့သူတို့သမီးဖြစ်တဲ့အပေါ်မှာလည်းသူတို့ကအမှန်တရားပဲလိုချင်တာလေပတ်စံလိုချင်တာမဟုတ်တာပတ်စံလိုချင်ရင်ပတ်သူဟာမြို့မကြောက်အခုလည်းဒီကျွန်တော်တို့ကရှင်းနေနေနဲ့ဘာတွေးလဲဆိုတော့ဒီသမီးလေးအမှုကိုအမှန်တရားပေါ်လာအောင်လို့ဆိုပြီးတော့ကျောင်းဘက်ကိုဖိအားပေးတဲ့အနေနဲ့တရားစွဲမလာလို့ကျွန်တော်တို့မေးတယ်မလုပ်ပါဘူးလေဘာလို့လဲဆိုတော့တရားဒီသူကသမီးလေးရဲ့အမှန်တရားပဲလိုချင်တာသမီးလေးအမှန်တရားမရလို့ရှိရင်သူတို့အသေးလည်းဖြောက်မှာပေါ့အနေလည်းဖြောက်မှာပေါ့အဲ့တော့ပတ်စံအတွက်လုံးလုံးနေတာမဟုတ်ဘူးဗျာနော်ဒီကလေးအတွက်ဒီသုံးနှစ်သမီးလေးအတွက်အလုံးနေတာသုံးနှစ်သမီးလေးရဲ့မတရားခံမှုအတွက်အလုံးလုံးနေတာကျွန်တော်ဒီတိုင်းပဲကလေးမိပါလေဒီတိုင်းပဲကျွန်တော်တို့ဒီငွေစကားပြောနေမှာချက်မှမရှိဘူး